ဖုန်းကြီးကိုပါခြောက်တဲ့တရေမှာဒီနေ့ပြောပြမယ့်တရေအကြောင်းလေးကတော့ကျမတို့မြန်ရွာအုပ်စုမှာတစ်ချိန်ကအဖြစ်ဖြတ်တွေပဲဖြစ်ပါတယ်။ဒီအကြောင်းအရာတွေကိုကြုံတွေ့ကြရသူကတော့အခုချိန်ထိတက်ရှိထင်ရှားရှိနေဆဲဖြစ်တဲ့ကျောင်းထိုင်ဖုန်းကြီးဦးပဏိတပဲဖြစ်ပါတယ်။ဖုန်းကြီးကိုလာရောက်လျှောက်ထားသူတွေကတော့ကွယ်လွန်သွားပြီဖြစ်တဲ့ဦးခန့်မင်းဖြစ်ပါတယ်။သူကဖုန်းကြီးရဲ့လက်ရင်တပည့်တစ်ယောက်ဖြစ်ပါတယ်။ဖုန်ကြီးကျောင်းဝင်ကဟိုရင်ကအရန်ချစ်ကြတဲ့စုံတွဲတတွဲရဲ့မြင်နေရဖြစ်ကြောင်းပြောပြပါရယ်။ညာရွာအုပ်စုရဲ့အနောက်ဖျားကငပြောကုန်းကကောင်မလေးနှင်းစီနဲ့ညာရွာသားဖိုးထွေးတို့ကအရန်ချစ်ကြတဲ့အတွေ့အတွေ့ပါ။ကောင်မလေးကသူ့မိဘတွေသဘောမတူလို့ဖိုးထွေးနဲ့ခိုးရလိုက်ပြေးခဲ့တာပါ။သူတို့တွေကနှင်းစီရဲ့မိဘတွေကိုအတိပေးခဲ့ပေမဲ့နှင်းစီရဲ့မိဘတွေကဖိုးထွေးကိုသဘောမကျလို့သဘောမတူပါဘူး။အဲ့ဒါမလို့နှင်းစီလည်းဖိုးထွေးနဲ့ခိုးရလိုက်ခဲ့တာပါ။ဖိုးထွေးမိဘတွေကတော့သဘောတူပြီးအတူနေဖို့အိမ်တလုံးပေးခဲ့ပါတယ်။အိမ်ကစပားခင်းလယ်မှာရှိတာပါ။နင်းစီကလူတွေနဲ့ဝေးပြီးလဲကွင်းမှနေရတာမလို့အထီးကျန်လို့မကြိုက်ပါဘူး။အစမှာတော့ဖိုးထွေးလဲနှင်းစီကိုအရန်ချစ်ပါတယ်။ဒါပေမဲ့အချိန်ကြာလာတော့အလုံးမလုံးတန်းတဲ့နှင်းစီကိုမိဘတွေကအတင်းအဖြစ်တွေပြောလာပါတယ်။အစကတော့ဖိုးထွေးလဲကာကွယ်ပြောပေးပေမဲ့ကြားပါများလာတော့နှင်းစီအပေါ်အမြင်ဆောင်လာပါတယ်။အိမ်ကိုသွားတိုင်းနှင်းစီကဖိုးထွေးနဲ့မတန်ဘူးနှင်းစီကအတုံးမကြဘူးအလိုတွေအမြဲကြားခဲ့ရတာပါကြားပါများလာတော့ဖိုးထွေးလဲနှင်းစီကိုမကြည့်တော့သလိုအပြောလည်းမခံနိုင်တော့ပါဘူးဒီလိုနဲ့မိဘတွေစကားကိုယုံပြီးအိမ်အောင်ကွဲဖို့ကြိုးစားပါတယ်ဖိုးထွေးကအဖေအိမ်မှာအချိန်အကြာကြီးနေပါတယ်ဖိုးထွေးမိကလည်းလဲဆောင်တဲမခွာဖို့နှင်းစီကိုမှာပါတယ်အဲ့လိုနဲ့နှင်းစီလည်းတယောက်တည်းအထီးကျန်စွာနေထိုင်ရရှာပါတယ်အဲ့ဒီအချိန်မှာနှင်းစီကကိုရင်ရှိနေခဲ့ပါပြီယောက်ျားဖြစ်သူကဖဲ့ကျင်လာလို့ပြောချင်ပေမဲ့မပြောပြခဲ့ပါဘူးသူကအကောင်ဆွန့်လွတ်ခဲ့ပေမဲ့ဖိုးထွေးကသူ့ကိုမချစ်တော့တယ်လို့ခံစားနေရပါတယ်။တနေ့မှဖိုးထွေးကအိမ်ကိုရောက်လာပါတယ်။နှင်းစီကသူ့ပိုင်မှာတစ်ခေါက်ဆိုအဝတ်စားလို့စီးထားပါတယ်။ဖိုးထွေးကဘာလို့စီးထားတာလဲမေးပြီးဖယ်ခိုင်းပါတယ်။တကယ်ကနှင်းစီကကိုဝင်ကိုမမြင်အောင်စီးထားတာဖြစ်ပါတယ်။နောက်ပြီးနှင်းစီကအဲ့ဒီအဝတ်စားကိုအိမ်နာကတစ်ပင်မှာချီပြီးဇွဲကြိုးချတည်ကြောင်ကြံသွားပါတယ်။ဒီလိုနဲ့ဖိုးထွေးတို့ကတွေ့တော့လူသွားလမ်းနဲ့မနီမဝေးမှာနှင်းစီကိုမြုံနှံပေးခဲ့ပါတယ်။နောက်ပြီးမိဘတွေအိမ်ကိုပြန်လာခဲ့ပါတယ်။ဒီလိုနဲ့အချိန်တစ်ခုထိပဲသူမှဂယုတဆိုင်မလောက်ကြပဲမေ့သွားခဲ့ကြပါတယ်။နောက်တော့ပြန်ပြောပြသူရဲ့ပါဇက်ထဲမှာဖိုးချူကနှလုံးသားမဲတဲ့လူအဖြစ်ပြောခံခဲ့ရပါတယ်။ဖိုးထူးတို့အိမ်ရှိရာကိုပဲသူမှမတော်ကြတော့နင်းစီရဲ့ဝိညာဉ်ကတယောက်တည်းငြိမ်ငြိမ်ချမ်းချမ်းနဲ့ဆွေးလို့နေရရှာပါတယ်။ဘယ်အချိန်မှဇလန်းပြန်စားလဲဆိုတော့မြိုင်ရွာအုပ်စုတွေကအရက်သမောင်းငထင်ကြောင်ပါ။ငထင်ကအရက်နဲ့မျက်နှာတဲ့အရက်နဲ့အိတ်မူးရင်အတန်အကျဲကြီးနဲ့ရန်ကတက်တဲ့သူတယောက်ပါ။သူ့ကိုကြွားသားတွေကမုန်းကြတဲ့အပြင်သူရှိတဲ့ပတ်ဝန်းကျင်ကမငြိမ်ချမ်းပါဘူး။တရက်မှငထင်နဲ့သူ့တငယ်ချင်းတစုမူပြီးနှင်းစီရဲ့အုပ်ကူရှိရာကိုရောက်လာကြပါတယ်။ဒီလိုနဲ့ငထင်တယောက်တငယ်ချင်းတွေကိုကြွားကျင်စောနဲ့နှင်းစီရဲ့အုပ်ကူကိုခဲနဲ့ပေါက်တိုင်းဆဲလိုက်စိန်ခေါ်လိုက်လုပ်ပါတယ်။တငယ်ချင်းဖြစ်သူတွေကကြားပေမဲ့စတိုင်ဆိုသလိုရိုင်းဆိုင်တဲ့အပြုတ်မှုတွေလုပ်ပါတယ်။အဲ့ဒါမလို့ငထင်တငယ်ချင်းတွေကငထင်ကိုအဲ့ဒီနေရာကနေဆွဲထုတ်လာခဲ့ရပါတယ်။ငထင်အပြုတ်မှုတွေကြောင့်မလို့နှင်းစီရဲ့ငြိမ်းချမ်းနေတဲ့ဝိညာဉ်ကကြောသားတွေအမုန်းတွေနဲ့နှုတ်ထားလာပါတယ်။အဲ့ဒီနေ့ကစားနှင်းစီရဲ့ဝိညာဉ်ကထတောင်းညံ့ပါတယ်။ညနေမှောင်ရီပြိုးစားမှာနှင်းစီရဲ့အုပ်ကူနာဖျက်ရှောင်မိသူက6ခံရတော့တာပါပဲ။ဘလောက်ထိဆိုလဲဆိုသွေးယူသွေးတန်းတွေကိုဖြစ်ကုန်ကြတာပါ။တခါတလေကောင်မလေးချောချောလေးပုံစံနဲ့ပေါ်လာတတ်ပါတယ်။အနီးနောက်ကိုတဖြည်းဖြည်းရောက်လာရင်တော့မူလခန္ဓာကိုယ်ကနေအပုပ်အပွားတွေနဲ့ရုပ်ပြက်စင်ပြက်တွေဖြစ်လာပြီးရုပ်ပြက်လာပါတယ်ဒီလိုကြောက်စရာကောင်းတဲ့ရုပ်ကိုမြင်လိုက်ရသူတွေကတော့နှလုံးရောဂါရမတက်ကြောက်ရွံ့ပြီးပြေးကြရတာပါပဲတရေမကြောက်လို့တကားဖွင့်အိတ်တက်တဲ့ငထင့်ကိုလည်းသူ့အိမ်ထဲသူ့နေပြီးကြောက်သေးသွက်တဲ့အထိခြောက်ခံလိုက်ရပါတယ်တခါတလေဆိုငထင်တယောက်နှင်းစီရဲ့အမုန်းဆူဆူနဲ့စိုက်ကြည့်တာကိုခံနေရတယ်လို့ခံစားချက်အမြဲရနေတတ်ပါတယ်တခါကဆိုညဘက်ကြီးမူးမူးနဲ့လေကွင်းတွေပဲရောက်သွားရင်နှင်းစီတရေမနဲ့ကျိုးလို့မြေပေါ်ကိုပြားနေအောင်လဲကြပြီးကြောက်သွားခဲ့ရပါတယ်အစာကငထင်လဲတာမမိန်ကလေးထင်လိုက်တာပါအနီးနားရောက်မှနှင်းစီရဲ့ပုံမှန်6နေကြပုတ်ပွားနေတဲ့ပုံဖြစ်နေရောငထင်လဲကြောက်ရွံ့ပြီးအသက်ကုန်អော်ပါတယ်ရွာသားတွေမိတို့တွေနဲ့ရောက်လာတော့နှင်းစီရဲ့ဝိညာဉ်ပျောက်သွားပါပြီငထင်လဲဒီလိုအဖြစ်ဖြက်တွေကြုံပြီးအရန်ကိုကြောက်လန့်လွန်းတဲ့အတွက်အမျိုးတွေရှိရာငပြောကုန်းရွာကိုပြောင်းသွားပါတယ်အညိုကြီးရဲ့နှင်းစီကငထင်ကိုလိုက်ချောင်းနေသေးလို့ယောဂတွေရောက်ပြီးငငယ်နဲ့သပင်တွေကျွတ်ပြီးကတုံးဖြစ်သွားရပါတယ်နှင်းစီကငထင်တို့မရှိတော့တဲ့အထိရွာထဲမှာလိုက်ပြီးခြောက်နေတုံးပါပဲညနေဆိုရင်ရွာတိတ်ဆိတ်သွားပြီးဘယ်သူမှအပြင်မထွက်ရဲကြတော့ပါဘူးနေဝင်ပြီးဆိုတာနဲ့တရွာလုံးတိတ်ဆိတ်သွားတတ်ပါတယ်ရွာထိပ်မှာဒီရေတက်ကြချိန်ရေလန်းချောင်းသုံးလို့ရပြီးဒီရေကြချိန်ဆိုရေတစမ်းမှမကြံတော့တဲ့အထိခန်းတက်တဲ့ချောင်းတစ်ခုရှိပါတယ်
အဲ့ဒီချောင်းကိုသုံးဖို့ညဘက်ဒီရေတက်ချိန်မှသုံးလို့ရတာပါနေဘက်ဆိုရေကဒူးလောက်ပဲရှိလို့အောက်ခြေကိုပါမြင်နေရပါတယ်ညနေစီးစာချိန်ဆိုလှေချပြီးရေတက်မှစောင့်နေတဲ့လူငယ်လေးတွေကိုတွေ့ရတတ်ပါတယ်တခါတရံတော့လူငယ်ကောင်လေးတွေမဟုတ်ပဲကောင်မလေးတွေအထီပါရှိတတ်ကြပါတယ်ချောင်းရီကဒီလောက်လည်းမနှက်ပြန်တော့တခုခုဖြစ်ရင်အောက်ဆင်းပြီးတွန်းလို့ရပါတယ်ဒီလိုမျိုးညဘက်ထွက်ပြီးအလုံးလုံးရတာကလှေစိတ်နာမှာဖုံးကြီးချောင်းရှိရမလို့တော်ရုံဆိုရင်တိတ်မကြောက်ကြတာပါဒါအပြင်ညဘက်ဆိုကိုရင်လေးတွေရဲ့စာအန်တန်တွေဖျားစာရုပ်တန်တွေကိုကြားကြလို့ဖြစ်ပါတယ်ဒီလိုတွေရှိနေတော့လှေထိုးသားတွေကဖုံးကြီးချောင်းနာမှာလှေကပ်ရင်ဒီရေကိုစောင်းရလည်းမကြောက်ကြတော့ပါဘူးရွာသားတွေကညနေဆိုအိမ်ထဲကမထွက်ကြတော့နှင်းစီရဲ့6စီယာကအတန်ဆုံထွက်နေတဲ့ဖုံးကြီးချောင်းပဲကြံပါတယ်အစားကတော့ကိုရင်လေးတွေကိုအတန်ပလန်ပေးပြီး6လန်ပါတယ်နောက်တော့တကားလာခောက်တာတွေဒီထက်ပိုဆူဆူရွာ6လန့်တာတွေလောက်လာပါတယ်ကိုရင်လေးတွေကလည်းအရင်ကထက်ပိုကြောက်လာကြပါတယ်တချို့ကိုရင်လေးတွေဆိုဂရင်းပေါက်ကနေမျက်နှာပြပြီးတော့ကိုကြောက်ပါတယ်တခါတရံဆိုကြောင်းပေးနာမှလည်းပေါ်လာတတ်ပါတယ်ဒီလိုတွေဖြစ်လာလို့ကိုရင်တွေဥပစင်းတွေလည်းအပြစ်မထွက်တော့ပဲကြောင်းတော်မှာပဲသတင်းသုံးနေကြပါတယ်ဒီလိုနဲ့ဘုံတော်ကြီးဥပနီတာကိုတရေ6ခံရကြောင်းတော့လျှောက်ကြပါတယ်အရီညမှာပဲဥပနီတာကနင်းစီကိုခေါ်ပြီးသူများတွေကိုဒုက္ခမပေးတော့ဘူးနဲ့အရာအလုံးကိုခွင့်လွှတ်တတ်ဖို့တရားပေးလိုက်ပါတယ်အရီချိန်ကစားနင်းစီကဘယ်သူကမှ6ဖို့မလုပ်တော့တယ်လို့ဘမမလည်းမပေါ်လာတော့ပါဘူးတကယ်လို့များဗီဒီယိုလေးကိုနှစ်သက်တယ်ဆိုရင်တော့လက်မလေးနဲ့ subscribe လေးနဲ့တွားပေးဖို့အတွက်တိုက်တွန်းလိုက်ပါရစေရှင်အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်တွေ့ကြပါအောင်မယ်